Daminga Bogo do on Sansigo, the Bawa Bieni, Saya Sima Kanguemu Uri Boma Nasangane, the Yasso Tari and Mudra, Mandri Dandi Daji, Winji Jo Hong, Dauda Somi Mongo, that the Pi Laya Tresso, Sensa, Bibo Tabime, Tasaya, Agenda Ma, Tao Siawin, Sesa Ya, Tao Anabaniga, Lagango, Ki Dogu, Mapu Jinjao, Diayo Layo, that the Tresso Nanjem Machine Dejao, Diayo Nani said at Taiwai Mati Yawari, Dizamala Satonga, Nibiro Gonsi Winter Sheet. ဒီတန်တရားရုံးမှာတဘာဝဘီယင်းနေဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်နှစ်ဆောင်ကနေတရားစွဲဆိုခြင်းခံထားရတဲ့အတိုင်မင်္ဂပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကိုရုံးထုတ်စစ်ဆေးခဲ့ကြောင်းသိရပါတယ်။ယနေ့ရုံးချိန်မှာအတိုင်မင်္ဂပုဂ္ဂိုလ်ကိုဦးညီညီခေါ်ဦးထွန်းမြင့်အောင်ရဲ့တိုင်ကြားချက်အရသဘာဝဘီယင်းနေဆိုင်ရာစီမံခန့်ခွဲမှုဥပဒေနဲ့တရားစွဲဆိုထားတဲ့အမှုကိုစစ်ဆေ
ကိုပြတာပြီးပြောကြခဲ့ကြောင်းတရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းမှတရားပါရယ်နေပြီးတော့ကိုတက်တဲ့ဖြစ်လာရောက်ထွက်ဆိုဖို့သက်ဆိုင်ရာအကျဉ်းထောင်မှထောင်ဆရာဝန်ဆေးစာရထောက်အာဏာပိုင်တွေကထောက်ကြားဆောင်မြင်မှာခီးတွားခွင့်မပေးခြင်းကြောင့်ရုံရှိကိုလာရောက်နိုင်ခြင်းမရှိပဲ ကွန်ရှင်နာတို့မှဗီဒီယိုကွန်ဖရင့်ဆင်းစသည်တို့မှနိစနစ်တစ်ခုဖြစ်ရွေးချယ်ပြီးတပ်တွေထွက်ဆိုဖို့တရားသူကြီးမှပြောကြားခဲ့ကြောင်းတရားရုံးနှင့်နိစက်တဲ့အတိုင်းဝိုင်းမှသိရပါရယ်အထက်ပါအခြေအနေနဲ့ပတ်သက်ပြီးဆက်ဆွဲခံရသူရဲ့ရှေ့နေကတပ်တွေရဲ့ရှေ့နေအပါအဝင်တပ်တွေနဲ့သက်ဆိုင်သူများထံမှရတဲ့သတင်းချက်လက်နဲ့ကွဲလွဲနေပေမဲ့တာဝန်ရောက်ရုံးရပြောပြချက်ကိုလက်ခံပါကြောင်းတ
ဥပဒေပုံမှန်25ပြည့်တရားစွဲဆိုထားတဲ့အမှုအတွက်မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဟောင်းဒေါက်တာစောမြင့်မောင်ကို တတိယဖြစ်ထွက်ဆိုဖို့ရွေးချယ်မဲ့နိစနစ်နဲ့ပတ်သက်ပြီးအမှုတရရဲ့ညွှန်ကြားချက်ရယူနိုင်ဖို့ယုံကြည်ကိုဒီဇင်ဘာလ20ရက်ကိုရွှေဆိုင်ပေးခဲ့ကြောင်းတရားရုံးနဲ့နိစက်တဲ့အတိုင်းဝိုင်းမှသိရပါတယ်။2021ခုနှစ်ဩဂုတ်လ19ရက်ကနေပြီးတော့စပူတီရီမြို့နယ်ရွှေကြဝင်ရပ်ကွက်အတွင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဩဂထဖြစ်သူအတမင်္ဂပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ပါတီစည်းရုံးရေးဆိုင်ရာမှလူစုလူဝေဖြစ်ပေါ်ခဲ့ခြင်းကြောင့် ဦးညီညီခေါ်ဦးထွန်းမြင့်အောင်မှတိုင်ကြားထားတဲ့ကိစ္စနဲ့ပတ်သက်ပြီးအတမင်္ဂပုဂ္ဂိုလ်ကိုတဘာဝဘေးနီရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့တရားစွဲဆိုထားတာဖြစ်ကြောင်းသိရပါတယ်။